လာပါကျွန်တော်ဒီနေ့ကတော့ AK ဆိုတဲ့ logo design ဆွဲနည်းလေးကိုကျွန်တော်ဘယ် tool တွေကိုသုံးပြီးတော့ web font တွေဘယ်လိုသုံးရမလဲဆိုတာလေးကိုကျွန်တော်အသေးစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ်โอเคကျွန်တော်တို့အရင်ဆုံး Pixellab software တွေကိုဝင်လိုက်မယ်နော် Pixellab software တွေကိုဝင်လိုက်မယ်โอเคကျွန်တော်တို့ tab 4ကိုသွားလိုက်မယ်โอเคပြီးရင်ကျွန်တော်တို့ image size ပေါ့နော် image size ကိုကျွန်တော်တို့ YouTube thumbnail ထားလိုက်မယ် YouTube thumbnail ထားလိုက်မယ်ပြီးရင်ကျွန်တော်တို့ new tab ပေါ့နော် new tab မှာကျွန်တော်က font ကိုပဲတန်းရေးမှဖြစ်တဲ့အတွက် shade တွေမသုံးသေးဘူးပေါ့နော်အဲ့တော့ new tab ကဖြတ်စရာမလိုဘူးပြီးကျွန်တော်တို့လိုချင်တဲ့စာလုံးတစ်ခုကိုရေးလိုက်မယ်ဒီနေရာမှာကျွန်တော်သုံးမဲ့ font ကတော့ကျွန်တော်တို့ Facon ပေါ့နော် FACO Facon ဒီ font ကိုကျွန်တော်တို့ဘယ်လိုထောင်းလို့ရလဲဆိုတော့ကျွန်တော် Google မှာပေါ့နော် Google မှာ Facon font download ဆိုပြီးတော့ရိုက်ရှာလိုက်မယ်ဆိုရင်ကျွန်တော်တို့ထောင်းလို့ရပါတယ်ဒီ font မှာတော့မရှိဘူးပေါ့နော်တခြား site မှာရှိတယ်အဲ့တော့ Facon font download ဆိုပြီးတော့ Google မှာရိုက်ရှာပြီးတော့ကျွန်တော်တို့ PDF file ကို download လုပ်ပြီးတော့ Pixellab မှာထည့်ထားလို့ရပါတယ် Okay ကျွန်တော်တို့ font ကိုသွားလိုက်မယ်နော် font သွားပြီးတော့ဒီ A ကိုကျွန်တော်တို့က Facon font အဖြစ်ပြောင်းလိုက်မယ် font ကိုဒီကနေရှာလိုက်မယ် FACON Okay ဒီ font လေးပေါ့နော်ဒီ font လေးကိုကျွန်တော်တို့ကဒီ A နဲ့ K ကိုကျွန်တော်မတူတဲ့စလုံးတစ်နေလောက်ပါမနော်အဲ့တော့နှလုံးလုံးကစလုံးတစ်ခုလုံးကကျွန်တော်တို့ font ကတစ်မျိုးလေးဖြစ်တဲ့သူ့ကို copy ယူလိုက်မယ် Okay copy ယူပြီးတော့ကျွန်တော်ကဒီဟာကို K လို့ရေးလိုက်မယ်Okay ပြီးတော့ကျွန်တော်တို့ကျွန်တော်ကညီအောင်ထားခြင်းစလုံး site ကိုကြည့်လို့ရပါနော်ဒီကို select ပြီးပြင် site ကိုကြည့်လိုက်ဒီမှာ3.2ဒီကောင်ကိုတစ်ချက် select ပြီးတော့ site ကိုကြည့်လိုက်မယ်3လေးဖြစ်နေမှာနော်အများကြီးလို့သေးအဲ့တော့ site ကိုတူအောင်ထားလိုက်မယ် Okay ဒါဆိုရင် site တူသွားရပါနော်အဲ့တော့ကျွန်တော်တို့မသုံးသေးတဲ့ဟာကိုအရင်ဆုံးဖြောက်ထားလိုက်မယ်ပြီးရင်ကျွန်တော် A ကိုပဲသုံးမှာဖြစ်တဲ့အတွက် A ကိုဒီနှစ်ခုထပ်မဲ့ပုံစံလောက်ပါဗောနော်ထပ်မဲ့ပုံစံလောက်မှာဖြစ်တဲ့ကျွန်တော်ကသူ့ကိုကျွန်တော်က shade ထပ်ပေါင်းပေးမယ်ဗောနော် Okay shade ကကျွန်တော်တို့ဒီကောင်လေးဗောနော်ဒီကောင်လေးကိုသုံးမယ်ဒီကောင်လေးကနည်းနည်းလေးကြည်နေထည့်ပြီးတော့တည်လို့ရတယ်နော် Okay ပြီးရင်ကျွန်တော်တို့ကဒီကောင်လေးကိုနောက် K မှာလည်းသုံးမှာဖြစ်တဲ့အတွက်ဒီကို select ပြီးရင် copy ယူလိုက်မယ်ပြီးရင်ဒီ A နဲ့ဒီကောင်လေးကိုပေါင်းပေးလိုက်မယ်ပေါ့နော် A နဲ့ shape ကိုကျွန်တော်ကပေါင်းပေးရမှာဖြစ်ပါတယ် A နဲ့ shape ကိုပေါင်းပေးလိုက်မယ် Okay ဒါဆို A အတွက်ရပါတယ်ပေါ့နော် A အတွက်ရရင်ကျွန်တော်တို့က A ကိုခဏလေးဖယ်ထားလိုက်မယ်ပြီးရင် K ကိုခဏလေးပဲလုပ်ပါမယ်နော် K ကိုကျွန်တော်တို့ပြန်ပြီးတော့မြင်အောင်လုပ်လိုက်မယ် Okay K ကိုကြတော့ကျွန်တော်အောက်ကထားမှာဖြစ်တဲ့အတွက်ဒီ shape ကိုအပေါ်ကနေတောင်းပေးမယ် Okay ပြီးကျွန်တော်က K နဲ့ဒီ shape ကိုပြန်ပေါင်းပေးမယ်ပေါ့နော် Okay ပြီးပါပြီဆိုရင်ကျွန်တော်တို့ကဒီမှာဒီအပေါ် shape တွေကိုတစ်ချမ်းပိုင်းပါပေါ့နော်အဲ့တော့ကျွန်တော် A ကိုအရင်ဆုံးစလုပ်မယ်အရင်ဆုံးစလုပ်မှာဖြစ်တဲ့ကျွန်တော်တို့ shape တစ်ခုကိုယူလိုက်မယ်ပြီးရင်ဒီကိုကျွန်တော်တို့ကတစ်ချမ်းဖြတ်မှာဖြစ်တဲ့အတွက် color ကိုမတူတဲ့ color တစ်ခုထားပေးလိုက်မယ် Okay ထားတော့ကလေးထားလိုက်မယ်ပြီးတော့ဒီ shape ကိုနောက်တစ်ခုမှသုံးမှာဖြစ်တဲ့အတွက် copy ယူထားလိုက်မယ် Okay ပြီးရင်ကျွန်တော်တို့ကဒီကောင်လေးကိုခဏဖြောက်ထားလိုက်ပါနော် A နဲ့ဒီ shape နဲ့ကိုပေါင်းပေးရမှာပေါ့နော် A နဲ့ဒီ shape နဲ့ပေါင်းပေးရဖြစ်တဲ့အတွက်ဒီ shape ရဲ့ A ကိုကျွန်တော်တို့ layer နှစ်ခုပေါင်းပေးလိုက်မယ် Okay ရပါရင်ပြီးကျွန်တော်တို့ A ကိုခဏဖယ်ထားလိုက်မယ် Sorry ကျွန်တော်တို့ layer ထပ်အောင်မှားပါပြီပေါ့နော် layer ထပ်အောင်မှားပါပြီကျွန်တော် undo ပြန်လုပ်လိုက်မယ်ကျွန်တော်တို့ shape ကအပေါ်နေရာမှာအောက်ကိုရောက်ပါရောနော်
လိုဖြစ်ရမှာအဲ့တော့ကျွန်တော်အောင်ကို copy ထည့်ယူလိုက်မယ် copy ထည့်ယူပြီးတော့သူ့ကိုခဏဖြောက်ထားလိုက်မယ်ပြီးကျွန်တော်က A နဲ့ရှင်းအောင်ကျွန်တော်ဒီလိုမျိုးပို့ထားလိုက်မယ်နော်အဲ့တော့ဒီ A နဲ့ဒီ layer နဲ့ပေါင်းမှာဖြစ်တဲ့အတွက်ကျွန်တော်ကိုဖောင်းပေးလိုက်မယ်โอเคဒါဆိုရင်ဒီကောင်လေးရပြီနော်ပြီးရင်ကျွန်တော်တို့ key နဲ့ခုနက shape နဲ့ထပ်ပေါင်းမယ်ဒီ shape ပဲနော်ဒီ shape ကိုဖြောက်ထားလိုက်အဲ့တော့ဒီ shape ကိုခုနက A မှာလောက်တလို့လေးလောက်လိုက်မယ်နော်โอเคပြီးကျွန်တော်တို့အဲ့ဒီ shape နဲ့ key နဲ့ကိုပေါင်းပေးလိုက်မယ်โอเคပြီးပါပြီဆိုရင်ကျွန်တော်တို့ကဒီ A ကိုပေါ့နော် A ကိုကျွန်တော်ကအမဲ If you like this video please like and share ဖြတ်ပေးလိုက်မယ်သူက auto select ကိုအဖြူဖြတ်တာပေါ့နော်ကျွန်တော်ကအမဲကိုဖြတ်ချင်တာဖြစ်တဲ့အတွက်အမဲကိုတစ်ချက် select ထောက်လာပြီးတော့အမှန်ချက်ချက်လိုက်မယ်ဆိုရင်အမဲတစ်ချက်မရှိတော့ဘူးနော်โอเคပြီးရင်ဒီ key ကိုလည်းအဲ့လိုပဲ erase color နေပြီးတော့ဖြတ်မယ်โอเค select ကိုနဲ့အမဲကိုထောက်လိုက်ရှိတော့ဘူးနော်โอเคကျွန်တော်ကဒီနှစ်ခုကိုပေါင်းပြီးပါမယ်နော်အဲ့တော့ကျွန်တော်ဒီနှစ်ခုကဒီကျွန်တော်ရှေ့မှာလည်းပြောခဲ့ရပါတော့ဒီကောင်တွေကိုတစ်ချက်ထောက်ပြီးတော့ကျွန်တော်တို့ကဒီပါမနော်ဒီတက်ရှားနေပြီးတော့ပုံထည့်တဲ့အခါမှာကျွန်တော်တို့ error ဖြစ်မှာဆိုတဲ့အတွက်ကျွန်တော်အဲ့ဒီအစင်မရောက်ခင်အတိုင်း shade တစ်ခုစီကို layer ဒီစလုံးတွေပေါ်မှာကျွန်တော်တို့အသေးဆုံးဒီရှုံချပြီးတော့ကျွန်တော်တို့အဲ့ဒီ shade နဲ့အဲ့ဒီစလုံးနဲ့ပေါင်းလိုက်မှာပေါ့နော် okay ပေါင်းပေးလိုက်ပြီပြီးကျွန်တော်နောက်ထပ် shade တစ်ခုထည့်ယူမယ်shade တစ်ခုထည့်ယူလိုက်မယ်ပြီးရင်ဒီ k မှာလည်းဘယ်လိုပဲကျွန်တော်တို့ k နဲ့ shade နဲ့ပေါင်းပေးလိုက်မယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ကတို့နှစ်ခုကိုညီအောင်ဒီလိုမျိုးလေးချပေးလိုက်မယ်နော်ပြီးရင်ကျွန်တော်တို့ကဒီ A နဲ့ K ကိုမတူတဲ့စလုံးတစ်ခုစီထားမှာပါနော်အဲ့တော့ကျွန်တော်တို့ A ကိုတစ်မျိုး K ကိုတစ်မျိုးအရောင်တစ်ခုစီထည့်ပါနော် A ကိုအရင်စထည့်မယ် A ကိုကျွန်တော်တို့က silver အရောင်ပါနော် okay ဒီတို့နည်းနည်းလေး adjust ချိန်လို့ရတယ်အလင်းမှာပါနော် okay ပြီးရင်ကျွန်တော်တို့ K ကိုကြောက်ကျွန်တော်ရွှေရောင်လေးထည့်လိုက်မယ်โอเคကျွန်တော်တို့တို့နှစ်ခုစိတ်ကြရပြီဆိုရင်တို့နှစ်ခုကိုနှစ်ခုပေါင်းပေးလိုက်မယ်ပေါ့နော်နှစ်ခုကိုပေါင်းပေးလိုက်မယ်ပြီးကျွန်တော်က background နောက်ခံထည့်လို့ရပြီပေါ့နော်နောက်ခံကိုကျွန်တော်တို့ from gallery ကနေပြီးတော့အဆင်ပြေတဲ့ပုံတစ်ခုကိုထည့်လိုက်ပါโอเคပြီးရင်ကျွန်တော်ကသူတို့ကိုဒီစလုံးကို 3D design shape တွေကျွန်တော်တို့တခြား shadow တွေထည့်မယ်ပေါ့နော်အဲ့တော့သူ့ကို select ပေးလိုက်မယ် select ပေးပြီးသွားရင်ကျွန်တော်တို့ကဒီအောက်နားလေးမှာ shadow ဆိုတာဒီကောင်ကတော့ background အမဲဖြစ်တဲ့အတွက် shadow ကတော့မသုံးလည်းရပါဘူးเนาะတိတ်မပေါ်ဘူးအဲ့တော့ကျွန်တော်က 3D design ကိုသုံးလိုက်မယ် on ပေးလိုက်မယ်ပေါ့နော်ဒီ design ကိုကျွန်တော်လိုလိုလေးဒီ shadow နောက်ဆော်ရလို့ရမယ်သူက 3D တို့ envelope တို့ထည့်တဲ့အခါမှာ error ဖြစ်တတ်တယ်เนาะဒီလိုမျိုးလေးလုပ်ပေးလိုက်မယ်ဆိုရင်အဆင်ပြေသွားပြီပေါ့နော်အဲ့ကျွန်တော်ကဒီမှာ in out ထားလို့ရတယ်โอเคပြီးပြီဆိုရင်ကျွန်တော်တို့ကသူ့ကို envelope ပေါ့နော် envelope နောက်ကဒီကောင်လေးထည့်ပေးမယ် envelope ကိုကျွန်တော်က enable လုပ်ပေးလိုက်မယ်โอเคပြီးသွားရင်ဒီကောင်လေးတွေကိုအလိုလိုအလင်းမောင်ချိန်မယ်ပေါ့နော် If you like this video please like and share โอเคပြီးချင်း awesome ကကျွန်တော်တို့ဒီကောင်လေးကို 3D design နဲ့တူအောင်နည်းနည်းလေးပဲ
ဆိုးရှော့လေးလုပ်ပေးလိုက်မှာနော်ဟောနံပါတ်2လောက်ထားလိုက်โอเคပြီးရင်တော့ကျွန်တော်တို့ဆေးလို့ရပြီပေါ့နော်ကျွန်တော်ဆေးတဲ့အခါမှာကျွန်တော်ရှေ့မှာပြောထားသလိုပဲတကယ်လို့ဒီခါလေးကြာရလဲကျွန်တော်တို့ဒီဆေးတဲ့အခါerror မပါဘူးပေါ့နော်ချက်ချင်းရတယ်တကယ်လို့ error ပါခဲ့လို့ရှိရင်ကျွန်တော်တို့ကဒီကနေ shade တစ်ခုကိုယူပြီးတော့သူနဲ့ color တူတဲ့တစ်ခုကိုပြောင်းလိုက်ပေါ့နော်ပြောင်းပြီးတော့ရင်ကျွန်တော်ဒီ background တနေရာကိုအသေးဆုံးရှင်းချပြီးတော့ဒီလို layer မှာ layer နှစ်ခုပေါင်းပေးရအောင်ပေါ့နော်โอเคပေါင်းလိုက်မယ်ဆိုရင်ကျွန်တော်တို့ဒီလို error မရှိတော့ဘူးเนาะဒါဆိုရင်ဆေးလို့ရပါပြီဒါဆိုရင်ကျွန်တော်တို့ Android 80နဲ့ပုံတစ်ခုထုတ်လို့ရပါပြီโอเคအားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ဒီကျွန်တော်ပြောပြခဲ့ရတော့ကျွန်တော်တို့ Falcon font သုံးပြီးတော့ AK logo design ဆွေးနွေးလေးကိုပြောပြခဲ့တာဖြစ်ပါတယ်